စာရေးဆရာမင်းသိန်းခိုင်ပြောပါတယ်မောင်ပြည်သိန်းအခန်းကစာဖို့ရထားကြည့်သည်အချိန်ပြင်းစွာခုံမောင်းနေလေ၏မောင်ပြည်သိန်းရင်သည်လဲထထိတ်ထိတ်ခုံနေလေသည်၎င်းအားယမနာဘုရားသို့လိုက်လံ၍ပို့ခဲ့ကြသောမိဘနှပါ၏မျက်နှာကို၎င်းရဲသူရွာသားများ၏မျက်နှာကို၎င်းညင်အောင်၍နေလေ၏ရှေ့ကိုဆက်ပြီးဘလို့စကန်းသွားမလဲဟုသောအတွေ့သည်မောင်ပြည်သိန်း၏အောင်တော့တကားကိုတတော်တော့ခောက်လျက်ရှိ၏ထိုအချိန်၌ကလာလက်မဆစ်တရားရောက်ရှိလာပြီးနှင့်လက်မဆစ်လေ၏မောင်ပြည်သိန်းကလက်မကိုထုတ်၍ပြလေ၏ထိုအခါလက်မဆစ်ကမောင်ပြည်သိန်းလက်မကိုဆွဲယူ၍ပလဲရာဖြင့်အပေါဝံဝိုင်းဤတပောက်ဖောက်လိုက်လေ၏ထိုသို့ပြုလုပ်ခြင်းမှာလက်မဆစ်ပြီးကြောင်းအမတ်အသားပြုလုပ်ခြင်းပင်ဖြစ်လေသည်မောင်ပြည်သိန်းသည်ရထားလက်မကိုပြန်ရသောအခါ၌လက်မတွင်အပေါက်ဝိုင်းလေးဖြစ်နေသည်ကိုကြည့်၍မိသည်ကိုသဘောကျသွားသည်မသိနှင်းနှင်းချက်ချိုက်ပြုံးလေသည်ထို့နောက်မောင်ပြည်သိန်းသည်၎င်းမိခင်ထုတ်ဝေပေးလိုက်သောကောင်းကျင်းတုပ်အတွဲမှာကောင်းကျင်းတုပ်တစ်ထုပ်ကိုဖြဲ့ယူ၍စားတော့ပြီလင်။နောက်မိကိုကြားနာစွာမိလျက်အိတ်ဆက်လေးတော့၏။မြင်မြကြကြအိတ်ဆက်ခဲ့သည်မသိပေ။မိရဲ့ခြားမှာအော်အော်ရှိရှိကြီးများဆွဲတံကိုကြားမှသာအိမ်ရာမှနိုးလေ၏။မိုးလည်းဆင်ဆင်လေးနေပြီးဖြစ်၏။ချက်ထားမှလည်းဘကိုးဘူရာတို့ဆက်ရောက်နေပြီးဖြစ်ပေသည်ထိုအခါမောင်ပြည်သိန်းသည်ဘူရာယုံဘက်စီတို့လှမ်းမြော်၍ကြည့်ရှုလေ၏ခီးတယ်များသည်လှော်လော်ရွရွဖြင့်တက်သူတက်ဆင်းသူဆင်းလုံနေကြ၏ဈေးတယ်များမှလည်းအော်ဟစ်ရောင်ချ၍နေလေ၏ဘူရာယုံနှင့်မလမကန်၌လူကြီးတယောက်သည်လက်တွန်းလေးကလေးပေါ်တွင်ထိုင်ကရှေ့တွင်ခုံပူလေးတစ်ခုချ၍သတင်းစာများရောင်းချနေသည်ကိုတွေ့ရလေ၏ရထားပေါ်သို့တက်မီခီးတဲ့ချိုသည်သတင်းစာများကိုဝဲချလေ၏ရထားပေါ်မှဆင်းသွားကြသောခီးတဲ့ချိုသည်လည်းထိုလူကြီးထံမှသတင်းစာချို့ကိုဝယ်ယူသွားကြလေ၏မောင်ပြည်သိန်းသည်ထိုချင်းရာကိုကြည်၍စိတ်ဝင်စားနေ၏ထိုနောက်၎င်း၏စိတ်ထဲ၌ငါခုဘယ်ကိုသွားနေရလဲရွေချက်မရှိပဲရှောက်သွားနေမှာဖြစ်ဘူးရန်ကုန်တိတိုက်သွားရအောင်ငါအကြောင်းပြန်နေမှာမဟုတ်ပဲအဲ့တော့ဒီမှာဆင်းလိုက်ကောင်းမယ်တည်းသတင်းစာရောင်းတဲ့လူကြီးဟာဒုက္ခိတကြီးတယောက်ပဲဒုက္ခိတဆိုတာမြဲတဲ့အကူအညီလိုနေတတ်တယ်အဲ့ဒီတော့နေပြရစီဆိုရင် तू ကငဲမှာတော့မဟုတ်ဘူးဒီတော့လောလောဆယ်နေစရာနေရာရတယ်ပေါ့တွေးမိလေသည်ထို့သောတွေးမိပြီးကမှမဟုတ်သေးပါဘူးငါဟာနေနေရရလူစားနေမှာမဟုတ်ဘူးငါရဲ့အဖေကငါ့ကိုမင်္ဂလာဆက်ရခန်းနဲ့ဝင်းလာတဲ့လူတယောက်ဖြစ်ပါလျက်နဲ့ဒုက္ခိတာတယောက်ဆိုတာမိကိုရမယ်ဆိုတာသိတော့ပါမလားတွေးမိသည့်အခါ၌စိတ်ပြတ်၍သွားလေ၏ထို့နောက်ငယ်စဉ်ကသင်ပူသောမိမာတင်နာဆတော်ကိုသတိရ၍အိုးမိမတင်နာဆတ်မှာအင်မတန်အစွမ်းတတ်တဲ့ဆူလမနုကဟပဏိတာဆိုရယ်လ
လေးသမားကြီးဟာဘာမှမဟုတ်တဲ့ရကန်းတယ်ဘီးမသိလားခိတခဏအပြင်မိခိုးပြုတ်ပြီးတော့ကြီးပွားချမ်းသာခြင်းဖြစ်တယ်ဆရာတော်ကြီးဟာကြာခဏဟောခဲ့ပူတာပဲအခုလည်းဒီလိုပေါ့ဒီထုတ်ခိတကြီးအမိပြုတ်ရအောင်ပါပဲတွင်းမိပြန်သောခါ၌မောင်ကြီးသိမ့်သည်အာတက်သွားပြန်နေ၏ထို့အချိန်မှာပင်ရထားသည်ထွက်ခွာတော်မူဖြစ်ကြောင်းအဝေါ်ချက်ပေး၍ဖိန်းစားတင်လိမ့်မည်တော်၏မောင်ကြီးသိမ့်သည်လက်ပြောခိုင်ကောင်းကျင်းတုတ်တွင်နေ၎င်း၏တရေတတာကလေးကိုဆွဲကရထားပေါ်မှခုံ၍ဆင်းလိုက်လေတော့၏ရထားတွေကြီးကတရှူရှူတရှဲရှဲအော်မြင်လျက်ခုံမောင်းထွက်သွားလေတော့သည်မောင်ကြီးသိမ့်သည်ဒုက္ခိတာသတင်းစာတဲ့ကြီးနဲ့မလန်မကန်နေရာ၌တွား၍ထိုင်ကအကဲခတ်ကြည့်ရှုလေ၏ထိုဒုက္ခိတကြီး၏မျက်နှာမှာနှီးယောင်ယောင်ရှိ၏နှာခေါင်းချွန်၏မျက်လုံးမျက်ဖန်ကောင်း၏မျက်လုံးတငယ်အိမ်နဲ့၏မုန်းစိမ်မွေးနှခမ်းမွေးတို့ရှုပ်ထွေ၏အသက်ကွန်ခံမှန်ကြည့်ရှုရာ30ခန်းအရွယ်ပင်ရှိဝမည်ခါရင်ကြီးစွာသောတေးကပတ်ကြီးတစ်ခုကိုပဲ့၍ထားရ၏။ဘောင်းမီရှေကြီးကိုဝေ၍ဘိုးဘနဲ့ဟောင်းကြီးတရံကိုစီထားလေ၏။ဘောင်းပြည်သိန်း၏စိတ်၌၎င်းအားကြောင်းထုတ်ဖြစ်ခဲ့သောကြောင်းအုပ်ကြီးမျက်နှာကိုပြေး၍မြင်အောင်လေ၏။ဒီဒုက္ခိတကြီးမြန်မာနဲ့တူအင်္ဂလိပ်ကြီးနဲ့တူတယ်။အင်္ဂလိပ်ကြီးဆိုရင်တော့ငေါ့ဒုက္ခပေးဦးမှာတွေးမိပြန်၏ထို့နောက်ဒုက္ခိတာကြီးကိုဆက်လက်၍ကြည့်ရှုနေပြီလင်စိတ်ကူးတစ်ခုပေါ်၍လာပြန်၏သူကငေါ့ဒုက္ခပင်မရနိုင်ဘူးသူကိုယ်တိုင်ကဒုက္ခိတာဘာပဲဖြစ်ဖြစ်ဆရာတော်ကြီးဟောတဲ့ဘီးမတင်တာဆက်တော်တယ်ဟာမနုဿကပဏိတလေးသမားလည်းလုံးဝမပဲတကယ်လို့ဒုက္ခပင်သူ့စီကထွက်ပြေးသွားရင်ဘာများခက်လဲအိမ်ကတော့ထွက်ပြေးလာပြီမှာတခြားလူတွေစီကထပ်ပြီးတော့ထွက်သွားအလွယ်လေးပါပဲ။မောင်ပြည်သိမ့်သည်ဤတို့လင်းချီတုံချတုံစဉ်းစားပြီးနောက်လူကြီးနီတို့ချင့်ကပ်သွားလေ၏။ထိုချိန်၌ဘူရာယုံတွင်လည်းလူရှင်းစားပြုပြီးဖြစ်၏။လူကြီးသည်အနှဲငယ်များကြမ်းရှိသောသတင်းစာချုပ်ကိုထပ်၍သိရင်တောင်မြောင်ဘညာကိုကြည်လေ၏။မောင်ပြည်သိန်းလည်းလူကြီးနီတို့ရောက်ရှိသွားပြီနာ။ဦးလေးကျွန်တော်ဘာလုပ်ပေးရမလဲ။မေးလိုက်လေ၏။ဒုက္ခိတာကြီးသည်မောင်ပြည်သိန်းအားမော့၍ကြည့်ပြီနာ။မင်းရောဘာလုပ်ပေးချင်လို့လဲ။ပြန်၍မေးလေ၏။ဦးလေးကတနေ့အောင်သွားကျင်နေပြီးတော့လဲတွန်းပေးမယ်လို့မရှိလို့ဒုက္ခဖြစ်နေတာမဟုတ်လားမောင်ပြီးသိန်းကပြောလိုက်ရာလူကြီးသည်၎င်း၏ဆေးရန်ကောက်လေးကိုအိတ်တွင်းမှထုတ်ယူ၍ဆေးဝင်၌ဆေးဖြည့်ပြီးလင်မိချေ၍ရှိုက်ဖွာလေ၏ဒီလိုပေါ့ကွာတွန်းပေးမယ်လို့ရောင်းမလာသေးဘူးဆိုတော့လည်းမှန်ပါတယ်တုတ်သွားကျင်နေတယ်ဆိုတော့လည်းမှန်ပါတယ်ဒါပေမဲ့မင်းပြောသလိုဒုက္ခဖြစ်နေရတော့မဟုတ်ဘူးပြောရင်လူကြီးကပြုံးလိုက်လေ၏မောင်ပြည်သိန်းရင်၌အနှဲငယ်ပေါ်၍သွားလေ၏၎င်းသည်မြမစကားကိုကောင်းမွန်စွာပြောတတ်သောအင်္ဂလိပ်ဒုက္ခိတာကြီးကိုကြည့်၍သူကြတော့လေမြမလိုတတ်တာပဲတွေ့မိလေ၏ဦးလေးရအင်္ဂလိပ်လားမေးလိုက်လေ၏ထိုအခါလူကြီးကမောင်ပြည်သိန်းအားနောက်ပြောင်လို့သည်ဖြစ်ရာ
อังกฤษเลยไม่ถูกช่องเลยไม่ถูกกว่าပြောလိုက်ရမောင်ပြီးသိမ့်ပြီးရှုပ်ရည်သွားပြီလေဘာလို့မျိုးလဲခမရမေလီအခုတော့လဲတော့ငါညီမလူမျိုးပဲကွာနောက်ကြရင်တော့ဘာလူမျိုးတွေဖြစ်ကုန်မှာမသိပါဘူးကွာဒါနဲ့နေစားမအောင်ကလေးလက်ထဲမှာတရေတက်တာနဲ့မပြောခိုင်းနဲ့ကောင်းချင်းတို့တွင်နဲ့ဘယ်မျိုးဘယ်အနယ်ကဘယ်လိုဒေဝတာမျိုးပါလဲကွာနောက်ရှော့ရှော့မေးလိုက်လေအညာတရဒေဝတာပေါ့ဦးလေးယာမောင်မီသိန်းကပြောလိုက်ယာဒုက္ခိတာကြီးကသဘောကျ၍သွားလေမင်းကြီးရတာအင်္ဂလိပ်ကျောင်းသားရောင်ဆောင်ကလည်းဘုံရင်ကျောင်းသားပဲကွာပြောလိုက်ယာမှန်လိုက်တာဦးလေးယာမောင်မီသိန်းကပြောလိုက်လေပြမနာလိုက်လာတယ်အမှတ်တယ်ဒုက္ခိတာကြီးကပြောပြန်လေမှန်ပါတယ်ခင်ဗျာဦးလေးဘယ်လိုလုပ်ပြီးသိတာလဲမောင်ပြီသိန်းကပြန်၍မေးလေကောင်းချင်းတို့တွေကညှို့မှာမင်းရဲ့ယထာလက်မှတ်ကိုအပေါင်ဝမ်းကနေရှုပ်ပြီးဆွဲထားတာကိုကြည့်ပြီးပြောတာပါကွာရန်ကုန်လေးယူထားတဲ့လက်မှတ်ပဲအဖေလိုမကူမဆင်းရတာတော့လူကြီးကမေးလိုက်ခြေဦးတဲ့ရသွားမလို့ပါဦးလေးမောင်ပြီးသိန်းကပြောလိမ့်ဤခြေဦးတဲ့ရတော့သွားမလို့ကိုမဖြစ်နိုင်ဘူးကွာတကယ်လို့မင်းကညအခါမှာအိတ်ခဲ့လို့ရှိရင်မင်းရဲ့ခြေဦးကမိုးပေါ်မှာတည်နေမှာကွာအဲ့ဒီအခါမှာမင်းကမိုးပေါ်ကိုသွားမလို့ဖြစ်နေမှာပေါ့စစ်စစ်သာပြောသားမှာကလေးရာအင်္ဂလိပ်ဒုက္ခိတာကြီးကပြောလေကျွန်တော်ဘယ်ဟိုသွားမှမသိပါဘူးဗျာဦးလေးတို့အိမ်မှာကျွန်တော်နေခွင့်ပေးပါလားဦးလေးခိုင်းတာကိုကျွန်တော်လုပ်ပါမယ်မောင်ပြီသိန်းကပြောလိုက်လေခတ်တယ်ကွာငါမင်းမကျင်တယ်မှာနေခွင့်ပေးနိုင်မှာပြီးတော့ तू ကတိတ်ပြီးအရေးကျန်တာမောင်ကြီးပြောကဒုက္ခိတာကြီးကမောင်ပြီသိန်းညနာကိုအခဲခတ်ကြည့်ရှုနေလေ၏ဘယ်လိုလုပ်ရမလဲမသိပါဘူးဦးလေးရဲ့မောင်ပြီသိန်းကညင်ညူလေ၏ကျွန်တော်ကတော့ဦးလေးလဲကြီးကိုတွန်းပြီးဦးလေးအိမ်ကိုလိုက်ခဲ့ချင်တာပဲမောင်ပြီသိန်းကပြောလိုက်ပြီလင်၎င်း၏ငှက်ပြောခိုင်းကောင်းချင်းတို့တွင်နေတေးတက်တာကလေးကိုထိုလူကြီးဤလှဲလေးပေါ်သို့တင်လိုက်လေ၏မောင်ပြီသိန်းသည်လှဲနောက်သို့သွားကလက်ကင်မှနေ၍တွန်လိုက်လေတော့၏လှဲပေါ်မှာအင်္ဂလိပ်ဒုက္ခိတာကြီးကဘဲခွေညာခွေနဲ့ပြောရင်းလိုက်ပါခဲ့လေ၏ထိုနောက်ဈေးသူဝင်ကဟင်းချက်စရာများကိုပင်ဒုက္ခိတာကြီးကဖွဲလိုက်သေး၏ပြကြံငပြောသည်နှင့်စိမ့်စားမှုများမြေပဲများပြာမှုစေများကလဲပဲများကိုလည်းဝယ်ယူလေ၏ပြည်လင်၎င်းကမောင်ပြီသိန်းအားဘဲခွေညာခွေနှင့်လဲကိုတွန်းခိုင်းပြန်လေ၏မောင်ပြီသိန်းလည်းတွန်းရလေ၏လူရှင်တော်လန်းသို့ရောက်သောအခါ၌ဒုက္ခိတာကြီးက၎င်း၏အိမ်အတွင်မှဘာကြာကိုထုတ်၍မုတ်လေ၏ဒုက္ခိတာကြီးမုတ်သောဘာကြာတန်မှာမြန်မြန်ဆန်ဆန်ရှိလာ၍နားထောင်ကောင်းလာပေ၏ဒုက္ခိတာကြီးသည်ဘာကြာကိုစိတ်ဝင်စားစွာမုတ်လေ၏မောင်ပြီသိန်းကလဲကိုအာယုံဆိုင်၍တွန်းရလေ၏ထို့နောက်လူကြီးကဘာကြာမုတ်ခြင်းကိုရှက်၍မောင်ပြီသိန်းအားတချင်းလေးပါလေစူးစမ်းပါကွာပြောလေကျွန်တော်မစိုးတော့ဘူးခင်ဗျမောင်ကြီးသိန်းကပြောလေတချင်းမဲကွာမစိုးတော့ဘူးရှိရသေးလားဘာစတဲ့တွေ့ရဆိုကွာငါကဘာကြံနဲ့လိုက်မုံမယ်ဒုက္ခိတာကြီးကပြောလေဘာစတဲ့တွေ့ရဆိုရင်တချင်းဖြစ်ပါမလားမဟုတ်တာတွေဖြစ်ကုန်မှာပေါ့
မောင်ပြီသိန်းကပြောလေ၏မဟုတ်တာတွေဆိုတော့တချင်းမျိုးပေါ့ကွာမင်းရရတော်တော်စကားများတယ်ကောစိုးစက်မှာကွာဒုက္ခိတကြီးကပြောလေ၏ထိုအခါမောင်ပြီသိန်းကစိတ်မရှိတော့ပဲမောရတဲ့အထေဗျာအတန်ခက်ပြက်ပြက်ဖြင့်ပြောလိုက်လေ၏အဲ့ဒါတချင်းမောကွာနည်းနည်းရှိရှိလေးသာဆွဲလိုက်မောရတဲ့အထဲဗျာအဲ့လိုဆိုလိုက်ရင်တချင်းဖြစ်တာမောကွာဆိုကဒုက္ခိတာကြီးကဘာသာဖြင့်ပုတ်ပြလေ၏ထိုအခါမောင်ပြီသိန်းကဒုက္ခိတာကြီးပြောသည့်အတိုင်မောရတဲ့အထဲဗျာအော်၍ဆိုလိုက်လေ၏တို့ရရင်နောက်ထပ်ဆက်၍မဆိုနိုင်တော့ပေအဘဲကြောင့်ဆိုတော့အတော်တန်မဆောက်တော့ဂုံးတက်ကိုအားဆိုင်၍တိုးနေရပြီဖြစ်လေ၏ထို့အခါဒုက္ခိတာကြီးကဆိုလေကွာပြောရာမောင်ကြီးသိန်းကမဆိုနိုင်ဘူးပြန်၍អော်ပြောလေ၏အဲ့ဒါတချင်းမို့ကွာမစိုးနိုင်ဘူးဒုက္ခိတာကြီးကအော်၍ဆိုပြန်လေ၏မောင်ပြီသိန်းကလိုက်၍ဆိုလေ၏ဒုက္ခိတာကြီးကဘာသာဖြင့်လိုက်၍မှုန့်လေ၏ခုံးတံမှာအတော်တန်မဆောင်နေပြီဖြစ်ရာမောင်ပြီသိန်းသည်တင်းအင်းနှင့်အော်၍တိုးနေရလေ၏ထိုအခါဒုက္ခိတာကြီးကအဲ့ဒါတချင်းမောကွာပြောလေ၏ဘယ်ဟာလဲဗျမောင်ပြီသိန်းကမေးလေ၏အခုမင်းကြီးနေတဲ့တင်းအင်းဟာတချင်းမောကွာအတန်လေးနည်းနည်းတင်ပြီအဲ့ဒီတင်းအင်းဆိုတာကြီးကိုစောင့်မီဩဆန်းကွာဒုက္ခိတာကြီးကပြောလိုက်ရာမောင်ပြီသိန်းလည်းထိုတန်ကိုလိုက်၍ဆိုလေတော့ဒုက္ခိတာကြီးကလည်းဘာသာဖြင့်မှုန့်လေ၏အစနေအဆုံးပြန်ဆိုရအောင်ဟဲ့ဒုက္ခိတာကြီးကပြော၍ဘာသာမှုန့်လေ၏မောင်ပြီသိန်းသည်အောက်ပါအတိုင်းဆိုရလေ၏မောရတဲ့ထဲဗျာမဆိုနိုင်ဘူးအင်းအင်းသေတော့မလားမောင်ပြီသိန်းသည်ပါစတဲ့တွေ့ရာရှောက်၍ဆိုလေ၏ဒုက္ခိတာကြီးလည်းဘာကြဖြင့်လိုက်၍မှုန့်လေ၏ပြီးလင်ဒုက္ခိတာကြီးကမင်းတချင်းဆိုတတ်သွားပြီရင်ထဲရဝေဒနာတွေချက်ချင်းလက်ငယ်ပွင့်အောင်ထုံနိုင်တဲ့အလုံးဆိုတာမင်းသဘောပေါက်သွားပြီအခုမင်းဆိုတဲ့တချင်းမျိုးကိုကျန်တဲ့သူတွေကနားလည်အောင်မဟုတ်နောက်နှစ်ပေါင်း50ကျော်လောက်ကြာမှာဒီတချင်းမျိုးကကဘာပေါ်မှာခစ်စားမှာမောင်ပြီသိန်းလဲလဲကိုတွန်းလေ၏ခေါင်းထိပ်သို့ရောက်တော့အခါ၌အောက်သို့အရှိန်ဖြင့်ပြေတွန်း၍ဆင်းလေ၏ဒုက္ခိတာကြီးလဲမင်းဆိုတဲ့ကောင်ကလဲခုံးစင်းဆိုတာအမောပြေရမှာကွာအမောပြေရမယ့်နေရာမှာဘာကြောင့်အเจ้าမဲ့ခုံးအောင်တွန်းရတာလဲခလေးရမင်းမြန်ရောက်ချင်လာပြီဦးလေးဟာမောင်ပြီသိန်းကပြန်၍ပြောလေ၏ဟိုကန်တဘေးကထမ်းမဲ့လေးနဲ့တဲရင်လေးဟာတို့အိမ်မဲကွာဖြည်းဖြည်းလုပ်စမ်းမကွာဒုက္ခိတာကြီးကပြောလေ၏ထိုခါ၌မောင်ပြီသိန်းလည်းလဲကိုဖြည်းဖြည်းမမှန်တွန်း၍သွားလေ၏ဒုက္ခိတာကြီးလည်းဘာသာကိုစိတ်ပါလက်ပါမှုံရင်လိုက်ပါခဲ့ရတော့ဤဒုက္ခိတာကြီးပြသောအင်္ဂလီမှာအမြင်အဖျင်းဤတော်လဲရေကန်ကိုပတ်၍တိုးနေရသဖြင့်တော်တော်နှင့်ကိုမရောက်နိုင်မဲရှိလေ၏လူကြီးသည်ဘာကြမုတ်ချင်းကိုခတရလိုက်ပြီးနောက်အယောင်လို့ရှိမင်းနဲ့မစ္စပြမကောင်းလေအများကြီးတွေးရလိမ့်မယ်ဟဲ့လူကြီးကပြောလေ၏အဲ့ဒီအထဲမှာ
ဦးလေးမိမကောပါလာမောင်ကြီးသိန်းကမေလေမင်းကအလကားစတာပါကွာငါမိမမရှိဘူးကွာအေးမိမနဲ့ချိရမယ့်ဟာတွေတော့တပုံတစ်ခေါင်းကြီးပဲဟေးလူကြီးကပြော၍တဟဲဟဲရှီမောလီတော်ဤထိုခါမောင်ကြီးသိန်းကဒါနဲ့နေပါဦးဦးလေးကအင်္ဂလိပ်လူမျိုးလားထမေလေမဟုတ်ဘူးကွာမင်းကလေဒါအောင်ကြီးမင်းနေရမယ်ငါဂျူးကွာလူကြီးကပြေးနေမောင်ပြီးသိန်းကဂျူးဟုတ်လားဂျူးဆိုတာတစ်ပင်နာမည်ပဲသူ့အမြစ်ကိုငရဲနဲ့ချင်းဟင်းချက်စားရတယ်မဟုတ်လားပြောလိုက်ရငါ့ကိုတော့ချင်းဟင်းချက်မစားပါနဲ့ကွာလူကြီးကပြောဆို၍တဲဟဲရီမော့ကဘာကြကုန်မှုန့်လေ။မောင်ပြီးသိန်းကတွန်းမြဲတွန်းလေ၏။တဲကလေး၏ရှေ့သို့ရောက်သောအခါ၌ခွဲပြူလေးနှစ်ကောင်ဖဲငန်းသုံးကောင်စိတ်သူကြီးတစ်ကောင်နှင့်စိတ်ပေါက်ကလေးလေးကောင်တို့သည်တဲရင်တွင်မှလူကြီးရှိရာလှဲစီသို့ပြေး၍ထွက်လာကုန်ကြ၏။သူတို့ရောအများဤနောက်ဆုံးတွင်ကကုန်းကွာကုန်းကွာနှင့်ညောက်တကောင်ပြေး၍လာလေ၏ထိုအခါလူကြီးကကုန်းကွာကုန်းကွာနှင့်ညောက်ကိုကြည့်၍ဟဲ့ကောင်မကြီးလူလည်းမလုံးနဲ့ကိုပတ်လမ်းဝင်အော်လိုက်ရာကုန်းကွာကုန်းကွာနှင့်လူကြီးထံသို့လာနေသောညောက်တရဝါသည်နောက်သို့ပြန်၍လှည့်သွားကာတပန်လူကြီးထံသို့ဂျွန်ထိုး၍လာလေတော့၏အနီးသို့ရောက်လင်လူကြီးကတိတ်တော်တဲ့ကောင်ဟုဆိုကမြောက်တရဝါအားလှမ်း၍ခြိလိုက်လေ၏ပြည်လင်ဈေးမဝယ်ယူလာသောဖီချံငပြောသည့်အားပေးလိုက်၏ထိုအခါခွေးပြူပပူလေးနှစ်ကောင်သည်မြောက်တရဝါအားတဲကြီးမဲကြီးဟောင်း၍ရန်တွေ့လေတော့၏ဒုက္ခိတာကြီးသည်ခွေးနှကောင်ကိုကြည့်၍မင်းတို့နှကောင်လည်းလူလည်းလောက်တာပဲတွားကြဂိုးဘတ်အမိန်ပေးလိုက်ရာခွေးပြူလေးနှကောင်သည်နောက်သို့ပြေးသွားပြီလျင်အတော်တန်ဝေးသောနေရာသို့ရောက်သောအခါမှတဖန်ပြန်၍လှဲ့ကာစောစောကမြောက်လာဂျွန်းထိုး၍လူကြီးထံသို့ပြန်လာခဲ့ကြ၏အနီးသို့ရောက်သောအခါ၌လူကြီးကအဲ့အတွင်မှဘစ်ကွတ်မုန်ချမ်းနှစ်ချက်ကိုယူ၍ခွေးပြူပုကလေးနှစ်ကောင်အားကျွေးလိုက်လေ၏ထိုအခါခွေးပြူပုလေးနှစ်ကောင်သည်ဝမ်းသာလွန်၍အမိများကိုလှုပ်ကြပြီးလျှင်လဲပေါ်သို့တက်ကြကုန်၏လူကြီးသည်စိတ်သွေးကြီးနှင့်စိတ်ပေါက်ကလေးများအောင်ကြည့်၍ဦးမူစွာယူသားပါလေပြညာပြညာကိုဘကိုဘပြောတော်လဲစိတ်သွေးကြီးနဲ့စိတ်ပေါက်ကလေးများသည်လူကြီးအားတွေ့တွေ့ကြီးကြည်၍ရက်နေကြလေ၏ထိုအခါလူကြီးကကိုဘဟုပါဇက်မှလည်းပြော၍လက်ခုပ်ကိုလည်းဖြောက်ဖြောက်ဟုနှစ်ချက်တီးလိုက်ရာစိတ်သွေးကြီးနဲ့စိတ်ပေါက်ကလေးများသည်နောက်ဘက်သို့ပြန်၍ပြေးသွားပြီလင်အဝေးသို့ရောက်သောအခါမှတကောင်မော်တကောင်အလဲခုံကြောကပြေး၍လာကြလေ၏ထို့နောက်ဘဲငန်လေးများအားလူကြီးကတောသားတွေဘာမှနားမလည်တောသားတွေနားထောင်ကြဆိုကဘာကြမဟုတ်ပြလေ၏ထို့အခါမှပင်ဘဲငန်များသည်တကောင်တို့ဤရှည်လျားသောလေတိုင်းများကိုစန့်တန်း၍ထကြကုန်၏ထိုခါ၌လူကြီးသည်ဘဲငန်ကလေးများအားအစာများကျွေးလေ၏။ဦးမူစာကြီးတို့သားဖကိုလည်းကစွန်ရွက်များကျွေးလေ၏။ထိုချိန်တွင်တဲရင်ကလေး၏အနောက်ဘက်မှမောင်ကြီးသိန်းနှင့်ကျွဲတူခန့်ရှိပြီးမရှိမတူဖောင်းမီကိုဝှစ်ဆင်ထားသောကလေးတို့သည်ပ
ြေးထွက်လာလေ၏လူကြီးနှင့်မလမ်းမကန်းနေရာသို့ရောက်သောခါ၌မြေပြင်ပေါ်တွင်ဇကနေလက်ကိုထောင်၍ခြေထောက်များကိုမိုးပေါ်သို့ထောင်ကာကင်မီကောက်တစ်ကောင်ကဲ့သို့ဆောက်ထုံးမှုမျောရှောက်ရလာလေတော့၏လူကြီးအနီသို့ရောက်သောခါ၌ဇကနေပြန်၍ထားလိုက်လေ၏ထိုအခါလူကြီးကထိုကလေးအားတိမ်ဖေကြီးရေမင်းတော့အဖော်ရပြီကွဟောဒီမှာတယောက်ပါလာတယ်။ဘောင်ပြည်သိန်းကိုညွန်ပြ၍ပြောလိုက်လေ၏သူနာမည်ဘလိုလဲဒေရီကြီးအတိတ်ပင်ရသောအင်္ဂလိပ်ဘာသာစကားဖြင့်တိမ်ဖေကြီးဟုသောကလေးကလူကြီးအားပြန်၍မိလိုက်၏ထိုအခါလူကြီးကမြမဘာသာဖြင့်ပင်ဒါတော့ငါလည်းမသိသေးဘူးကပြောလိုက်လေ၏ထိုအခါတိမ်ဖေကြီးသည်ဟိုဟိုဟုဆိုကာမောင်ပြည်သိန်းနှင့်အတူလာရောက်၍လဲကိုတွန်းလေ၏လူကြီးသည်ဘာသာကိုမှုန်လေ၏ခွေးပြူပူလေးနှစ်ကောင်သည်ရှေ့မှသွားလေ၏၎င်းနှစ်ကောင်၏နောက်၌ဥမှုစားတို့စိတ်အဖွဲကလိုက်လေ၏စိတ်အဖွဲနောက်တွင်ငန်းအဖွဲကလိုက်လေ၏ငန်းအဖွဲနောက်တွင်မှယောက်ကလေးမိုက်ကဲကကွာတာကွာတာဖြင့်ရှောက်လေ၏ထိုမြောက်ကလေးနောက်မှဒုက္ခိတာကြီးလည်းကလိုက်လာ၏၎င်းတို့တပ်ဖွဲ့ကြီးသည်တဲ့ဟင်ကလေးအတွင်သို့ဝင်ကြွားစွာခြိတက်သွားကြလေတော့သည်ထိုနေ့နေ့လေကစက်သားရင်စီပြန်ချက်၍မောင်ပြည်သိန်းရောက်ရှိလာခြင်းအထိမ်မှန်ဖြင့်မြမရည်လေသောဂျူးကြီးနှင့်၎င်း၏မွေစားသားတိမ့်ဖေကြီးတို့ကမောင်ပြည်သိန်းအားနနက်စာထမင်းဖြင့်ဧည့်ခံကြလေ၏ထမင်းစားပြီးသည့်အခါ၌ဂျူးကြီးကတရေအိတ်လေ၏မောင်ပြည်သိန်းကမူတဲအိမ်ကလေးအတွင်ချိတ်ထားသောဓပုံများကိုလိုက်လံကြည့်ရှုလေ၏ဓပုံတို့မှာကောင်းငင်ပါကစားနေသောပုံကြိုတန်းရှောင်နေသောပုံစပိန်ပေါ်တွင်ကင်မီကောက်ထောင်၍စပိန်စီနေသောပုံစသည်တို့ဖြစ်လေ၏ထိုပုံများမှာဂျူးကြီးပုံဖြစ်လေသည်မောင်ပြည်သိန်းကသိန်းဖေကြီးအားဒီလူကြီးတဲဆော့ပါလားပြောလိုက်ရာသိန်းဖေကြီးကရီမောလျက်ဆော့တာမဟုတ်ဘူးကွစက်ကပြောလိုက်ရာမောင်ပြည်သိန်းကစက်ကဆိုတာဘာလဲပြန်၍မေးလေ၏စက်ကဆိုတာစက်ကပေါ့ကွာမင်းတို့ဘလို့လောက်ပြီးထပ်ပြောရမှာတော့အေးပါမင်းပြောတဲ့စက်ကကြီးကိုမနားမလည်လို့မေးရတာပေါ့ကွာမောင်ပြည်သိန်းကပြောလိုက်ရာသိန်းဖေကြီးကဒေရီကြီးကကွာကြိုတန်းလျှောက်တယ်ကောင်းမြင်ပါလွှဲတယ်စီပိုင်းကြီးတွေကို6တော့တင်ပြီးလှည့်တယ်စပိန်ကိုအမျိုးမျိုးစီးပြတယ်အဲ့ဒီတော့လူတွေကပတ်စံပေးပြီးတော့လာကြည့်ကြတာပေါ့ကွာပြောလေ၏မောင်ပြည်သိန်းကသိမ့်ဖေကြီးပြောသည်ကိုနားထောင်ပြီးနောက်ဒီလိုကိုယ့်ဟာကိုဆော့တဲ့ကမြင့်တဲ့အုပ်ဆောင်ပတ်စံပေးပြီးလာကြည့်ရလူတွေရှိသေးလားကွာပြန်မိလိုက်ရာသိမ့်ဖေကြီးကရှိလေတော့ဤထို့နောက်သိမ့်ဖေကြီးသည်နှကောင်ကြီးကြီးပါးစပ်ပြန်၍မျက်လုံးပေါ်မှလည်းအမျိုးမျိုးဖုံဖုံခြေသထားပြီးလင်အင်ချီပပွားဖောင်းမီပပွားများကိုဝတ်ဆင်၍အိုးထုတ်ချွန်ချွန်ရှိရှိကြီးကိုစောင်းနာတော့ဓပုံတပုံစီတို့တွားရောက်ကြည့်ရှုပြန်လေ၏ဒါကဘသူတုံးကမောင်ပြည်သိန်းကမေးလေ၏ဒေရီကြီးလေကွာသိဖေကြီးကဖြေလေ၏ဟာဘလို့ဖြစ်တာတုံးမောင်ပြည်သိန်းကပြန်၍မေးလေ၏ခလောင်းဖြစ်သွားရလေကွာသိမ့်ဖေကြီးကပြန်၍ဖြေလေ၏ခလောင်းဆိုတာဘာဖြစ်တာလဲ
မောင်ပြီသိန်းကမျက်လုံးကလေးပုတ်ခတ်ပုတ်ခတ်ဖြင့်မေးပြန်လေ၏ခလောင်းဆိုတာစောစောကငါပြောတဲ့စက်ကတ်ထဲမှာလူပြက်ဖြစ်သွားတာကွစက်ကတ်မှာကခလောင်းဆိုတဲ့လူပြက်ကဆရာကြီးပဲကွအားလုံးကိုတက်ရတယ်ပတ်စံတိတ်ရတာသိန်းဖေကြီးကပြောလိုက်လေ၏ဒါဖြင့် तू ကစက်ကတ်ထဲမလိုက်တော့ဘူးလားမောင်ပြီသိန်းကမေးပြန်နေ၏ဘသူလဲဒေရီကြီးလားဘလို့လောက်ပြီးလိုက်လို့ရမှာလဲခါကျုပ်သွားပြီလေကွာပြောလိုက်လေဂျူတုတ်ခိတကြီးသည်တနအိခန့်အိတ်ဆက်ပြီးနောက်အိယာမနိုးရွေလာလေ၏အိယာမနိုးရွေလာသောအခါ၌သိန်းဖေကြီးကမျက်နှာတင်ရန်ရေစလုံးနှင့်မျက်နှာသောဘဝကိုရှူပေးလေ၏ထို့နောက်ဂျူကြီးသည်ညနာတလေပြီးမှစေတောက်လေထို့နောက်တွင်က၎င်းကိုယ်တိုင်ပြုတ်လုထားသောတယောက်ထိုင်တိုးလဲကလေးပေါ်မှထိုင်ကလဲပင်ကိုလက်ဖြင့်တွန်းရင်းစောင်းစင်စီသို့သွားလေစောင်းစင်မှစောင်းတအုပ်ကိုယူလေသိမ့်ဖေကြီးလည်းစောင်းတအုပ်ကိုယူရလေကျူကြီးကစာမျက်နှာတစ်မျက်နှာကိုအင်္ဂလိပ်လိုဖတ်၍ပြလေသည်ကျူကြီးဖတ်ပြီးသောအခါ၌သိမ့်ဖေကြီးကကျူကြီးဖတ်သည့်လေယူလေသိမ့်အတိုင်းလိုက်၍ဖတ်ရလေ၏တနားကြီးကြောခန့်သိမ့်ဖေကြီးအားစာတင်၍ပေးလေ၏ဒိဗေများကိုအင်္ဂလိပ်လိုပင်ပြောပြနေလေ၏မောင်ပြီသိမ့်လည်းသိမ့်ဖေကြီးတို့စာသင်နေသည်ကိုငေးမော၍နေလေ၏စာသင်ပြီးသောအခါ၌သိမ့်ဖေကြီးကရှင်ရွေးဦးတရားလေ၏ကော်ဖီဖြော်ရလေ၏ပြီးလျှင်၃ယောက်သားကော်ဖီတောက်ကြလေ၏ကော်ဖီတောက်နေရင်ဂျူကြီးကမောင်မီသိမ့်ဘက်သို့လှည့်ကားငါနာမည်ကမစ္စတာဒေးဗစ်လို့ခေါ်ရကွာမြန်မာသားနဲ့နှီးစပ်အောင်ဆိုပြီးဒေးဗစ်ကနေဒီဝါလို့ပြောနေတယ်ကွာစက္ကန့်လောကမှာဒီဝါဆိုရင်လူတိုင်းသိတယ်ငါဟာဂျူးတယောက်ဖြစ်တယ်ဒါပေမဲ့ဂျူးဆိုတာငါလူမျိုးနဲ့နာမည်ကိုပြောတာကွာမင်းသိထားတယ်လို့ငရဲ့နဲ့ချက်စားတဲ့ဂျူးမဟုတ်ဘူးကွာကောင်းကင်ဘဘွားကြပြီခါကြိုးသွားတဲ့စက္ကန့်ထဲမလိုက်နိုင်တော့ဟောဒီတင်းဖေကြီးဆိုတာလေဟောလူငယ်နဲ့တုံးနေတော့ကလမ်းမဘွားကောက်ရတယ်မင်းလိုလူစားမျိုးပေါ့ကွာအခုတော့ငါသားဖြစ်နေပါမင်းလေခေါင်းနဲ့နေဖို့ဆုံးဖြတ်လိုက်ရင်တော့ငါတို့နေလို့နေနိုင်မှာဖြစ်မယ်။ဒါနဲ့နေစမ်းမော။စစောကဓမင်းစားတဲ့အထိမင်းနာမည်ကိုငါတို့မမေးခဲ့သေးဘူး။မင်းနာမည်ဘယ်လိုခေါ်လဲ။ဂျူတုတ်ခိတာကြီးကမေးလေ၏။ကျွန်တော်နာမည်မောင်ပြီးသိန်း။မောင်ပြီးသိန်းကပြန်၍ဖြေလေ၏။ဒါနဲ့နေပါဦး။မင်းမမိဘတွေရှိသေးလား။ကျူကြီးကမေးလေ၏ရှိပါတယ်မိဘတွေနဲ့မနေချင်လို့ထွက်လာခဲ့တာပါမောင်ပြီးသိန်းကပြန်၍ပြောပြန်လေ၏ဘသူနဲ့ပဲဖြစ်ဖြစ်နေတာမနေတာအကြောင်းမဟုတ်ပါဘူးကွာရောက်တဲ့နေရာမှာတော့လူတော်ဖြစ်ဖို့အရေးကြီးတယ်ကွာလူတော်ဖြစ်ဖို့ဆိုတာလေထိုက်တဲ့တော့စူးစမ်းရလိမ့်မယ်အလကားနေရင်တော့လူတော်မဖြစ်နိုင်ဘူးငါးစီမှနေရင်တော့ဝိုင်းလုံးဝိုင်းစားပဲကွာပြန်ပုံစံချတာလေအဲ့ဒီပုံစံနဲ့စူးစမ်းခိုင်းတာပဲနောက်တော့လူတော်ဖြစ်သွားမှာပေါ့ကွာဒါပေမဲ့မင်းကိုသဘောပေါက်ထားအောင်ပြောချင်တာတစ်ခုကတော့ငါလူတော်ဖြစ်အောင်လုပ်တဲ့ဆက်တစ်ခုမဟုတ်ဘူးကွန်ကြီးဖေးမားတဲ့လူပဲဖြစ်တယ်ကျန်တာတွေအားလုံးကမင်းပေါ်မှာပဲမှုတည်တယ်ဘလို့လဲနေဖို့ဆုံးဖြတ်ပြီးပြီလားမောင်ပြီးသိန်းဂျူကြီးကမေးလေ၏ဆုံးဖြတ်ပြီးပါပြီမောင်ပြီးသိန်းကပြန်၍ဖြေလေ၏ဆုံးဖြတ်ပြီးရင်တော့ဒီနေ့ကစပြီးအလုပ်လုပ်ရမှာပဲကွာဘာတွေလုပ်ရမလဲဆိုတော့ဒိန်းဖေကြီးကပြပေးလိမ့်မယ်မနေ့ပြန်ဆိုရင်မင်းလက်စာသင်ရမယ်ဂျူကြီးကပြောလေ၏မောင်ပြီးသိန်းလည်းဒိန်းဖေကြီးအားကူညီရလေ၏ဒိန်းဖေကြီးကလည်းစိတ်များကိုလေ့ကျင့်ပြီးတော့အခါဘိုဖြူနဲ့ဘိုကြာနာမည်ပေးထားသောခွေးဖြူပူလေးနှစ်ကောင်ကိုဒေးကျင်ပေးရပြန်လေ၏
ထို့နောက်မြောက်ကလေးမိုက်ကဲကိုလေ့ကျင့်ကြရပြန်၏။မြောက်ကလေးမိုက်ကဲသည်လေ့ကျင့်ခန်းများကိုတွက်တွက်လက်လက်ပြုလုပ်နိုင်သည်ဖြစ်ရာပေါင်ပြီသိန်းကလွန်စွာသဘောကျလေ၏။ဒီကောင်ကတင်ရတာတဲပြီးလွယ်ပါလားသိန်းဖြေကြီးရဲ့။ပေါင်ပြီသိန်းကပြောလိုက်ရာသိန်းဖြေကြီးကရှီမော၍ဒီကောင်ဒုက္ခပေးဆုံးပေါ်တငယ်ချင်းရာလေ့ကျင့်ခန်းတွေကိုတွတ်တွတ်လက်လက်လုပ်နိုင်တယ်လို့ချက်ချင်းမေ့ပြတ်တတ်တယ်ကွအတုခိုးမြတ်တဲ့တရိတ်ဆန်တွေကိုတင်ရတာတကယ်တော့အတော်ခက်တယ်ဟေ့အခုလုပ်နေတဲ့လေ့ကျင့်ခန်းနှစ်လရှိပြီကွသူကလေ့ကျင့်ခန်း6မျိုးလုပ်ရမယ်အခုတည်းတမျိုးကမတက်သေးဘူးဥမှုစာတို့တားဖာကလေ့ကျင့်ခန်း4မျိုးလည်းလုပ်ရမှာ3မျိုးတောင်တက်နေပြီဒါကြောင့်မိုက်ကဲကိုဒယ်ရီကြီးကလူနဲ့တူတဲ့လောက်လူလိုပဲအတုံးမကျတဲ့သတ္တဝါပဲလို့မကြခဏဆူတာကွပြောဆိုရှင်းပြလေ၏ထမင်းချက်ပြီးတော့ခါနိုင်သိမ့်ဖြေကြည့်သည်စွကျဲအင်ကြီးလက်ပြတ်ဘောင်းမီချက်တူကိုဝတ်စင်က၎င်းကိုယ်တိုင်ဘားကျွန်းလေးချင်ခမ်းများကိုလေ့ကျင့်ရလေ၏သိမ့်ဖြေကြည့်သည်ဝလုံးရှည်ကြီးကိုကင်လျက်ကျိုးတဲ့ပေါ်၌လမ်းလျှောက်ကြည့်၏ပြည်လင်တသားစီကြီးပေါ်၌ရဲ၍ပြေးလေ၏တသားစီကြီးသည်လင်း၍လင်း၍လိုက်ပါနေရ၏ထို့နောက်ကင်မီကောက်ထောင်၏ပြည်လင်ကျွန်းထို့၏သိမ့်ဖေကြီးလုံနေသည်ကိုသူကြီးကထိုင်၍ကြည့်ရှုရင်မှားသည်မှန်သည်ကိုပြော၍နေလေ၏ထို့နောက်မောင်ပြည်သိမ့်ဘက်သို့လှည့်ကမင်းလည်းလောက်ရမယ်မောင်ပြည်သိမ့်ပြောလေ၏ကျွန်တော်တော့လုံးနိုင်ပြန်မထင်ပါဘူးဗျာသိန်းဖေကြီးလုံနေတာအတော်ခက်တဲ့ဟာတွေပဲမောင်ပြီသိန်းကပြန်၍ပြောလိုက်၏သိန်းဖေကြီးလေအစတော့ကမင်းလိုပဲကွာဘာမှမလုပ်တော့အခုတော့တော်တော်လေးတက်သွားပြီမင်းလည်းလေ့ကျင့်မကြခင်တက်သွားမှာပေါ့ဂျူဖိုကြီးကပြောရင်စေးတန်ကိုတရောက်တော့ထောက်ချလိုက်လေ၏ထိုနေ့ညနေပိုင်းသို့ရောက်သောအခါ၌တဲအင်္ဂလိပ်ရှိရှိမြေကွက်လက်တွင်သုံးယောက်သားထိုင်လျက်ဂျူဖိုကြီးကဗာကြားမှုန့်လေ၏သိမ့်ဖေကြီးနှင့်မောင်ပြီသိန်းတို့ကလက်ခုပ်တင်း၍တချင်းဆူရလေ၏မောင်ပြီသိန်းသည်၎င်းတို့၏နေရာသည်ကိုပျော်ပိုက်တကယ်သို့ရှိလာ၏အလုံးလုံးနေသည့်အချိန်၌လှုပ်လိုက်စားသည့်အချိန်၌စားလိုက်ပျော်ပျော်ပပနေသည့်အချိန်၌နေလိုက်နှင့်ပျော်ရွှင်ပွေရာကောင်းလာပြီတော်၏အတော်တန်ညနေသောအခါ၌ကျိုးကရင်တစ်လုံးကိုသုံးယောက်သားအိတ်ဆက်ကြလေ၏နနမိုးလင်းသောအခါ၌ဂျူကြီးအားလဲကလေးပေါ်၌တင်ကသိမ့်ဖေကြီးကတွန်း၍သွား၏အိမ်တွင်မောင်ပြီသိန်းကကြံ့ရင်ခဲ့လေ၏မောင်ပြီသိန်းပြုလုပ်ရန်ဝတ္တရားများကိုမူသိမ့်ဖေကြီးကမှား၍သွားလေ၏နနခွန်နိုင်လောက်တွင်မောင်ပြီသိန်းသည်စိတ်ကြီးဥမှုစားတို့အဖွဲအားကလဲပဲများကိုကျွေးလေ၏ခွေးနှကောင်ကိုလည်းအရိုးပြုတ်များတိုက်ကျွေးလေ၏မြောက်ကလေးမိုက်ကင်းနှင့်ဘဲငန်းအုပ်ကိုမူမြေပဲငပြောသည်စသည်များကျွေးမွေရလေ၏ဤသို့လျှင်အလုလုနေခဲ့ရာများမကြမီပင်သိမ့်ဖေကြီးရှောက်၍လာလေ၏သိမ့်ဖေကြီးကမောင်ပြီသိမ့်အားဘယ်လိုလဲတငယ်ချင်းအစာရီကျွေးပြီးပြီလားမေးလေ၏အေးကွာကျွေးပြီပြီမောင်ပြီသိန်းကဖြေလေ၏ကျွေးပြီရင်မေတော်မစားသေးဘူးလားပေါင်မုန်းနဲ့ကော်ဖီရှိတယ်လေကွာဆိုကသိန်းဖေကြီးသည်ကော်ဖီခက်ကြကြတစ်ခွက်ဖြော်၍ပေါင်မုန်းနှစ်ချက်ကိုမိခင်ကနှစ်ယောက်သားစားတော့ကြလေတော့သည်